အားလုံးသာလီဇော်ပါအကျွင်ဥရခိုင်အစီအစဉ်ကနေကိုဆိုပါရီဒီအစီအစဉ်ကိုနရင်းစရာတောင်းဌာနကနေတောင်းစားပေးနေဆိုပါအာရာခတက်တော်ကြီးထိုးဆိုင်ကိုခုခန့်ဖို့ရခိုင်ပြည်အတွင်းကမနူနီတချို့မှာဆိုင်ကောင်စီကဆိုင်အောင်အားတူရှိပြီးကခင်ဆိုင်တော့ပြောင်းဆောင်နေပါရီဆိုင်တွေ့မှုဆယ်ရူကြရဲကောမှာလူလေးရောက်တဲ့ဖက်ခင်ခါရရီလို့ဒေတာခင်ဒီကပြောပါရီရီမဲမုန်တိုင်းတိုက်ခဲခါဆော့ဂရောင်းရခိုင်ပြည်ထီကဆိုင်ပြီးချောင်စခန့်ဒီကနေရဆောက်တချိုးပြစီလဟရီလို့စိုက်ပြီးချောင်ဒီကပရော့ဆိုဂဲရီတတော်အပါဝွန်တခါစိဝွန်စားဖို့ကောင်းရီရခိုင်တတော်ဒီကိုအကျွဲမရင်တော့ခင်ကတော်စားပြီးလာဖို့ဖိုက်ပါရီအာရာခတက်တော်ကြီးထိုးဆိုင်ကိုခုခန့်ဖို့ရခိုင်ပြည်အတွင်းကမနူနီတချိုးမှာစိုက်ကောင်စီကစိုင်းအောင်အားတူရှိပြီးကခင်ဆိုင်တော့ပြောင်းဆောင်နေပါရီရခိုင်ပြည်မြောက်ပိုင်းကစိုက်တွေနဲ့မောင်းတော့အပါအဝန်တောင်ပိုင်းကကျောက်ဖရူသန်တွေတောင်ကုတ်ကွာမဲအောင်အန်စာရီမြို့နေတီမှာအာရခတက်တော်ဤထိုးဆိုင်ကိုခုခဲ့ဖို့တော့စိုက်ကောင်စီကစိုက်အောင်တိုးရှင်နေမနာခံစားရတော့ပြုံဆောင်နေရလို့သိရပါတယ်အာရခတက်တော်ဤထိုးဆိုင်ကိုစိုးရင်လို့ကွာမြို့နဲ့ဂရင်တလီမြို့မှာပရီမာဖက်ကရီတယ်ရွန်တီအပါအဝန်စိုက်ကောင်စီတက်တော်ဒီရောက်ရှိနေမနာကွာရိုမာတခြားမှာလေးစိုက်ကောင်ထိုးမှုတီရှိနေရလို့ဒေသခံတွေကပြောခဲ့ပါတယ်အဲဘောကဆိုင်တဲ့ဒီနေ့ဒီကောင်နေတဲ့ကဲဆိုင်ကအော်ဖင်းတဲ့ကောင်မနေရပါဘူး။ပုံလေးနဲ့ဒီတောင်းကြတော့တော့ဒေတာခင်ဒီလေးခါခဲကြည့်ပါနဲ့။ဘာရောဒီလေးတို့ရှိလာလာလို့ဆောင်ဒီလေးရှိတယ်။ဒေတာခင်ကတော့စိုးနေနေပါတယ်။လက်ရှိတိုက်ပွဲပရွန်ထန်နေရီမောင်တော်မျိုးနေမှာလေးစိုက်ကောင်စီတမ20နိုင်နဲ့အာဆာ RSOD ပူပေါင်းတိုက်ခိုက်နေပြီးကမောင်တော်မျိုးမကြစီရဲအတော့ဆိုင်အောင်တို့ရှိနေစော်ဒီပူလုံးနေရီလို့လေးသိရပါတယ်။မောက်တော့မတော့ခါစိုက်တက်ကစိုက်တော့အရိကမဖေးတော့နေဒေတာခဲတကိုစိုက်ဆက်စားတီးလူငယ်တီးကိုဖက်စီစားတီးကိုလေးတော့လုံးနေပါနဲ့ခနေတဲ့ဒီလင်းငင်းတဲ့လူလူကရဲမြို့ခန့်ဒီလေးတော့အများကြီးထော်ပြီးကြတယ်အလာဒူမဲအောင်မြို့မလေးစိုက်ကောင်စီကလက်နေခရီတီရီဒန်နဲ့လီဒဲအတွက်ခုခံစိုက်အခိုင်းမှာပြောင်းဆောင်မှုတီးရှိနေရလို့လေမဲအောင်မြို့ခန့်တယောက်ကနရင်စရာကိုပြောပါရီလက်ရှိရခိုင်ပြည်တောင်ပိုင်းမြို့နေတီးမှာပရီမာဖက်ကရီစိုက်တဲ့နဲ့နေမရခင်တက်တီပူပေါင်းမနာအော်အော်တူရှင်မုန်တီစိုက်စခန်းတီစာမုန်တီပြုလုပ်နေရလို့လေဒေသခံတီကပြောခဲ့ပါရီယပရိကေကျောက်ဖရူတောင်ကုန်းမျိုးနေတီမှာလေစက်ကောက်စီတက်တီလှုံ့ဆော်မုန်တီရှိနေပနာကျောက်ဖရူတောင်မော်ဂရီဝီတဲစခန်းကလေလဲနေဂရီဂျီတီမကရမကပိုက်ခဲမုန်တီရှိနေရလို့လေသိရပါရီကျောက်ဖရူမျိုးနေတန်ဆိုင်မိုက်အတွန်ကဇန်နဲ့နေပြီးတောင်ဖော်တီကလေငေါဖန်ထွဲနေခဲ့တဲ့ဆက်လီတီကိုတနက်တီနဲ့လှမ်းပိုက်ခဲမုန်တီရှိနေရလို့သိရပါရီအရခတက်တော် AAE ထိုးစိုက်ကိုခုခံပေါ်တော့ရခိုင်ပြည်မြို့တော်စိုက်တွေမြို့ကိုလေနောက်ဆုံးခံတဲ့မြို့တစ်ခုအပိုင်းစိုက်ကောင်စီကတမ်းမဲ့ပနာစေရီအရာအဂရီအခြေပြောင်းဆောင်မှုတီကိုပြုလုပ်နေရလို့လေစေရီအခရီနေလေးလျာ30တေလူတီကပြောခဲ့ပါရီလက်ရှိရခိုင်ပြည်မြို့တော်စိုက်တွေကိုအရခတက်တော် AAE ကစားတောင်တိုက်ခိုက်မှုတီမရှိသေးခဲ့လေစိုက်တွေခရိုင်လက်အောက်ကရသေးတောင်မြို့နဲ့ပုံနာကျွမ်းမြို့နေနဲ့ပေါတော်မြို့နေသုံးခုစလုံးကိုတိမ့်ပိုက်ထိန်းချုပ်ထားပါနာစိုက်တွေကိုစိုက်ရီအရာခရင်ကောက်တာစာဖရိုက်တေလို့သိရပါတယ်စိုက်တွေမြို့ဆယ်ရူကြရဲကောမှာလူလေးရောက်တဲ့ဖရဲခင်ခါရရီလို့ဒေတာခင်ဒီကပြောပါရီရခိုင်ပြည်စိုက်တွေမြို့ဆယ်ရူကြရဲကောပြိုက်ဖူရောကိုဘရိခရီမီလာ26ရာနေညီကစိုက်ကုံစီဒေတာတီဝါရောက်လာပြီးကရောတာတီကိုရောဘရွန်ကိုထုတ်ပနာစိုက်စီမှုပရူလုံးရီအချိန်မှာသူလူလေးရောက်တဲ့ဖရဲခင်ခါရဆိုဖရိုက်တေလို့ဒေတာခင်အမျိုးသားတယောက်ကနရင်းစရာတတော်ဌာနကိုပြောပါရီသေဖက်ခင်ခါရရီလူတီကတော့ခါဆေရူကြရဲကောကဥကလာမောင်ဥကြော်သိန်းဥကြော်လာနဲ့ဥကြော်ဝရိုဖရိုက်ကက်တေလို့တီးရပါရီစိုက်ကောင်စီတဲကရော်ထီကိုဝါရောက်လာပြီးကေအီအီနဲ့စားဆဲမှုရှိမရှိမိမ့်မဲပြီးကေသူတို့တင်တရားရှိရီလူတီကိုတဲပုတ်ခါရီပိုင်အခုပိုင်ရော်သားလေးယောက်ကိုလေးတဲဖက်ခါဆော်ဖရိုက်တေလို့တီးရပါရီယောအပရောပရိခရီမီလာ30ရာနင်းကခါလေးဆယ်ရူဂျာရဲကောပြိုက်ဖူရောတောင်းချာယနာမှာယောကြီးရောကအမျိုးသားနဲ့အမျိုးသမီးတချို့ကိုကရိုနဲ့ဆိုင်ပနာဖန်စီထားခရီလိုလေမြောင်းတော်ဒေတာခန့်တယောက်ကပြောပါရီစိုက်တွေမျိုးမှာစိုက်ကောင်စီကဒေတာခန့်ဒီကိုမြေးရှိန်ဝေါ်လိုဖန်စီစော်တီနဲ့ရီဂရောင်းကနေတဆောနေဖာကိုလာလာရီဒေတာခန့်အများပြောက်ကိုလေဖန်စီစော်တီလှုံ့ဆောင်ခါပါရီစိုက်တွေမှာစိုက်ကောင်စီကဒေတာခန့်ပြည်သူဒီကိုဖန်စီစော်တဲဖက်စော်တီလှုံ့ဆောင်နေရတော့မြို့ထီကကျန်နေသီးရိဒေတာခန့်တရားနေနဲ့စိုးရင်စော်တီရှိနေကြရလို့သိရပါရီစိုက်တွေ့မြို့မှာနေရပြည်သူချိုင်းစီရာခိုင်နှုတ်လောက်စော်တိုက်ပွေဖိုက်ပေါ်လာဖို့စော်ကိုစိုးရင်လို့ရန်ကုန်နဲ့အာရာခတက်တော်အီထိန်ရှုပ်ထားရနေမရီဒီကိုပရိခရီဖေဖော်ဝါရီလာဆင်းပိုင်းကနေစလို့ထော်ပရီတင်းချောင်ခါခဲ့ပါရီလာရှိစိုက်တွေ့မြို့မှာစ
ီဘော်ရီယန္တရာဂရီတစ်ခုလုံးရေတန်းပြစီလာပြီးရေဇီတီပရင်လောက်ကိုင်ရီလူတီနဲ့ကူလီထဲရီလူတီစားရီလာလုံးလာစားအခရိခန်လူတဲ့စားတီအနေနဲ့အလိုလာမီဖရိုင်းနီပြီးရေစားတော့နေထိုင်ဖို့ပိုလို့ခါခေလာနေခဲ့တယ်လို့သိရပါရီစိုက်တွေမှုဆော့ရီပဲလီဝိုင်းရင်ထရီမှုတမှုဖရိုင်းပြီးရေစိုက်ကောင်စီကစိုက်တွေမှုပဲပဲလီမှာမိုက်ထောင်ဆိုတီနဲ့ကဲဆဲရီဘော်တီမှလေရီမလုံးမိုက်ထောင်ထားရီလို့လေးသိရပါရီမောင်တော်မှုမှာစိုက်ကောင်စီကလူငေတီကိုတနေနဲ့ပိုက်ခဲပြီးကလိုင်လူဖန်စီနေရဲလို့ဒေတာခင်တီကပြောပါရီရခိုင်ပြည်နယ်မောင်တော်မှုထားကလူငေတီကိုစိုက်ကောင်စီကတနေတီနဲ့ပိုက်ခဲပြီးကလိုင်လူဖန်စီဆိုတီလှုပ်ဆောင်နေရဲလို့ဒေတာခင်တီကနရင်းစရာတတော်ဌာနကိုပြောဆိုခဲ့ပါရီပရိကရီမီလာ29ရာနီမူထားပိုင်းကမောင်တော်မှုထားကဒေတာခင်တီကိုစိုက်ကောင်စီတဲကနေစိုက်စီဆိုတီလှုပ်ခပြီးကအနည်းဆုံးလူပေါင်း10လောက်ကိုဖမ်းဆီးလာရလို့သိရပါရယ်။ရောအဘရောမီလာ20ရှိုင်ရန်ငါခါလေမောင်တော်မှုအာလီတာကံပေါအနာမှာလူငေ10ယောက်ကျော်ကိုစိုက်တဲ့ကတနေတိနဲ့လိုက်လို့ပိုက်ခဲဖမ်းဆီးခပရိရေဖမ်းဆီးရာမီရီလူတီကိုနောက်ပြန်ကိုချိုင်ပနာခေါ်ဆောင်လာရလို့သိရပါရယ်။ရောပိုက်ပြေပရိခရီမီလာ20ခနိုင်ရန်ငါခါလေမောင်တော်မှုမင်းလောက်ဘရောအနီနာမှာလေစိုက်ကုံစီဒေတာတီကတနေတိနဲ့ပိုက်ခဲပရိရေလူငီတီကိုလိုက်လို့ဖန်စီခါရီလို့ဒေတာခဲမူစနော်တယောက်ကပြောပါရီဖန်စီရီရဲ့ ground round ကိုမတိရခဲ့လေစိုင်းမှုထဲခိုက်ဖို့တော့ prime နေရီလို့ဒေတာခဲဒီကတုံတဲ့ပြောဆိုခဲ့ပါရီ breakery မီလာ20ခနရာနင်းကမောင်တော်မှုမူမမရော်ရဲကိုရှိတ်တာကြီးရော်နဲ့ဝီမလာကြီးရော်ကိုစိုင်းကောင်စီတဲက on အသုံးရလောင်းနဲ့ while လို့ပိတ်ဆိုပရီရေရခိုင်ဟိန္ဒူနဲ့မွန်စလွန်ဒေတာခဲကြာမနာရာလောက်ကိုအမေတုံးရဲကောမုံလွယ်စာတုံးကြောင့်မှာဖန်စီပရိကေတရခင်တီကိုပိုင်ညာလုံးတီကိုအဝဲတိနဲ့ဆိုင်ပနာဇိုက်စီစော်ဒီပုလောက်ခရီလို့တီရပါရီမောင်တော်မလူအနာပဲဝင်းကြုံကိုအာရာခတ်တဲတော်ကဝိုင်းလို့ပိတ်ဆိုထားပရိကေဆိုင်ကုံစီတဲကလေးသူရောလာနာတဲဆောင်ပိထားရီမွန်စလွန်အားတထောင်ကျော်လောက်နဲ့ဆိုင်အွန်အားကိုလူနီရဲကောတီမှာဖန်ခွေပနာခင်ဆိုင်နဲ့ခုခဲ့ဖို့ပြောင်းဆောင်နေရီပိုင်ဒေတာတော်ကလူငီတီကိုဖန်စီစော်နဲ့ဒေတာခင်ဒီကိုစိုက်စီဆိုဒီလှုပ်ဆောင်နေစော်လေးဖရိုင်ပါရီစိုက်ကောင်စီရဲ့အနေနဲ့မောင်တော်မှုနေမြောက်ပိုင်းကအရေးပါရီဂရင်းချောင်းကြီးကဲဘရော့ဌာနရှုံနဲ့လာဖို့ခေါင်နာခခတစီနေခါဆောင်စခင်တီအပါဝွန်စိုက်စခင်ရများပရတ်ကိုလာလွဲဆုံရှုံခါရာဘရူရဲ့နောက်မောင်တော်မှုကိုသိမ့်ပိုင်မခင်ရားစီဖို့နေမျိုးစုံနဲ့ကရူဇာပြောင်းဆောင်နေစော်လေးဖရိုင်ပါရီအီအီကမူသိမ့်တိုက်ပွဲဆောင်ရီဖို့တဒွန်ဂရောင်းတန်တွင်းမှုမှစိုက်ကောင်စီကကုန်းလဲရီလဲအဝေါ်တော်တီကိုပိတ်ဆို့ထားနေမာရီအာရာခတက်တော်အီမူသိမ့်တိုက်ပွေးဆွန်ရီဘူတတော်တီထောပေါ်နေစောဂရောင်းတန်တွင်းမှုမှာစိုက်ကောင်စီကအွန်အားဖရီတွန်စော်တီကိုလှုပ်ဆောင်နေပြီကေကုန်းလဲရီလဲခရီလာလာခွန်တီကိုပိတ်ဆို့ထားလိုက်ပြေဖရိုက်တေးလို့သိရပါရီစိုက်ကောင်စီတဲကတန်တွင်းမှုမှာဘရီဂါရီမီလာ20နဲ့ငါရနင်းကနေစာလို့လာနာဂရီပိုက်ခဲစောလီနေဘုံဂရီစော်တီမရှိရီပိုင်အာရာခတက်တော်နဲ့ไซกอง0ทีตุยไตเวไฟพอสอดีเลมชีโลเดต้าแกดีกานรินจราตะดอฐานาโกโปรโซบารีเตนตุยมรุอีปอนลีทอปอกตะคูไฟติซอนคองจีรอกานิตะซอนเตนตุยมรุโกวานราวไนรีรีเลนโกเลไซกอง4กาเปซูทาบริกีซอนคองจีรอนีนาติมาเลไซกอง4กาออนอาตูชีชาทารีโลติยาบารีซอนคองจีรอซอเตนตุยมรุอีอนาวมรอกพามาติชีบริกียอรอกานิตะซอนปอนลีรีกราวกานิငါပလီကန့်ခရီကိုလာလာနိုင်ရီရီလန်တချောင်းမှလေစိုက်ကောင်စီနီဘီတီကနေရာယူထားရီလို့ဒေတာခဲတီကပြောဆိုခဲ့ပါရီအာရာခတ်တက်တိုအီအီကတန်တွင်းမှုနဲ့ဆင်ငါမိုင်လောက်အကောမှာရှိရီကြေရော်တီကိုဒေတာခဲတီရနိုင်နဲ့စိုက်ပီးတင်းချောင်းခဲ့ဖို့ပန်ကရာထားရီလို့လေးသိရပါရီတန်တွင်းမှုနေအတွန်အာရာခတ်တက်တိုအီအီနဲ့စိုက်ကောင်စီတဲရူအဂရာထီထွေးတိုက်ပွေးတီဖရိုက်ပေါ်ခါပရီရီစိုက်ကောင်စီတဲကတဖာတဲ့လာနာဂရင်းရဲ့ရင်သေးပိုက်ခဲဆိုဒီလှုပ်ဆောင်ခါရီလို့လေးတည်ရပါရီရီမဲမုန်တိုက်တိုက်ခဲခါဆော့ဂရောင်းရခိုင်ပြည်ထိကစိုက်ပြီးချောင်စခန့်တီကနေအဆောင်တချို့ပြစီလာပါရီဘရိခရီမေလာ20ခနဲရာနင်းကတိုက်ခဲခါရီရီမဲဆိုက်ကလုန်းမုန်တိုက်၏အရှင်ဂရောင်းရခိုင်စိုက်ပြီးချောင်စခန့်တီကနေအဆောင်တချို့ပြစီလာခါရီလို့စိုက်ပြီးချောင်တီကနရင်းစရာတတော်ဌာနကိုပြောဆိုပါရီမုံဒါရှင်ရောလီဘရွန်တိုက်ခိုက်ခဲ့ပြီးကမိုးပဘရွန်တထန်ရောသွန်းခရရတော့ ਨੇ စိုက်ပချောင်စခန်းတီကနေရင်အဆောင်တီခေါမိုးတီလွန်ထောက်ခရရပိုင်တချို့နေရင်အဆောင်တီမှလေအမိုးအကာဒီပပြစီလခရရလို့သိရပါရီစိုက်ပချောင်တီအနေနဲ့စားသောက်နေထိုင်ရတဲ့အခါခေဖိုင်နေရတဲ့အချိန်မှာအခုပိုင်နေရင်အဆောင်တီပြစီလရတော့
পোবিগে খাগে ফাইনি গেরা রেলুলে সাইবে শাওদিগা প্রগে বারে আমরা সামদি পেয়াখা বাই টাকা দিছি বাই মোতি আকাতি পেয়াখা বাই উনদিনে মুনলে উনদা অরসে উনলে দলই পাবা সি চন্তা চা আছে আসনে পাবা এই আগু মু অরসে সুরো নে মোত নে আতে পোরো খাকে বাই ইয়াসখাইমা সাইবে শাও উরে সুসু বাও লেরা জনিং থাইকে পিগে চাও দ পোনা জেন বুদি দাওনে শপ্রি নে পলাওয়া মুনি ডিগা দেতা খান্ডি ফাকে দেলো তিয়া বারে ইয়াবাইবিয়া রখাই পিনি আটং গা ওয়াডা সাইবে শাও সখান ন্যাও শাও সাইবে শাও সখান আথারমলে সাইবে শাও সখান সারি সখান টিমালি রিমে সাইক্লো মোন্ডাই এশিন গ্রাউ নেই আসা তো শো প্রাসি লখা রে লো তিয়া বারে ফাউন্টি টালা দিদো লি পালাখা দিদো শিবা তালা বেসা বালে রন লো বালে দা মো সোই সোনো দে পাই নিয়া থায়া যা সিনি বাগু বালে যে লল সে তালা বেসা লে পেন লো উইপো সে তালা মিছি ইগে ইয়া পাই আওয়াই খন লো নিয়া বাতে যে মো সোই ইউ না সা দাও নি থাই রি গা বওয়া রে দি রে পু মো খা কে নি রে রখাং গা সাইবে শাওটি এডো আরে বো আ কুনি দি লো অ্যান নি রে লো লে রখাং গা লু মুরে লৌশা তুদি গা প্রসো গে পারে বাংলা পলে অমা ফ্রাইপখারে সাইক্লোন মৌন্ডাই রিমিসো ইন্ডিয়া নাইগে টাওবাই নে বাংলাদেশ নাইগে টাওবাই ক্যানোডিয়ান ডেটা দিগো মেলা নাসি খনা রানিং গা টানারিগো কিলোমিটার তারা তসে নুনে ওয়ারাও টাইখাই খাবিগে রখাই ক্যানোডিয়ান ডেটা গা মুনি দেশো মালে মৌন্ডাই আশিংগো খানখারা সলে ফ্রাইপারে রখাই প্রিয় টমা লাশি ফ্রাইপো নি রে তজো প্রেন টাইপওয়ে কালা খ্রাউলা টা কালা টমা সাইবেশা উরে গা তেন খুজো আঠি শিলা রে লো আরখা টেটো ই ই লুদা শ্যাম সানা ঠাউঠা রে নে ফয়েনফোরে সাইরা পুপ সাউর পি রে ইং এইচডিসিও গা পৃখা রে নসে খনারানি গা ঠোপ্রেন খাবা রে ইয়ং বাইবে সাইকক সি ই লিগাও টাইখাই মু লানাগ্রি লানাঙ্গে টিনে পাইখাই মুদি গ্রাউ আরেসা নারা খাউসে ছায়াও তিসং খাবি গে দেন রাশি রে লু খরালে সেয়াও ঠি শিখা রে লুলে ঠোপ্রেন শ্যামা ফোপ্রা থাবা রে ဒီတပည့်ကျင်ရူနရင်းစရာတတော်ဌာနကတွန်စားရီရခိုင်အစီစဉ်ဒီမှာပေါ်ပြီးဆုံးခပါပြင်အကျွဲရူအစီစဉ်ကိုဒီပူဝီရုတ်တဲ့လိုက်မှာအပဲစိန်တလွန်ကနေနေတိုင်းမူတာဆိုင်နာရီလီစင်းငါမနေနဲ့မေစီမာရုတ်တဲ့လိုက်မှာအပဲစိန်တလွန်ကနေနေတိုင်းညစဘာခေါနာရီလီစင်းငါမနေမှာခရီရှူအားပြနိုင်ပါရီစောင်းမြော့ခရီရှူအားပြခဲ့တဲ့မိဖပရိသူညီကိုမောင်နှမတရားလုံးကိုကြည်စုအများခရီတော်ပါရီနောက်တစ်ပတ်မှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်